Htein Lin ma. So Tango a goes and ngagu nekani sabi ro. Di budi nu di nya nerego. Da chizo umbi biro when bi low low ke. Aro di nere ma yau de kama chano ye adiga di yiman jaga. Dege anang pue kien biro dege lula de. Anubinya leya de ku chano. ပကြီးစရာဘဝတစ်ခုမှာကျွန်တော်ဖန်တီးသွားခြင်းခဲ့တယ်ဒါပေမဲ့အဲ့လိုမျိုးလက်ရာတစ်ခုကိုဗမာပြည်ရဲ့အကျဉ်းထောင်တွေကကိုယ်ပဲပတ်လဲလောက်ရှိတဲ့အခန်းချင်းတစ်ခုထဲမှာကျွန်တော်ရလိုက်မယ်လို့ကျွန်တော်ဘယ်တော့မှအိမ်မက်တောင်ကျွန်တော်မမက်ခဲ့ဘူးထောင်ကိုကကိုးစံနဲ့ရှစ်ခုနှစ်မေလ30ရက်နေ့ညတကောင်းရံမှာစစ်ထောက်လမ်းရေးက ကျွန်တော်အိမ်ကိုတကားခောက်ပြီးတော့ကျွန်တော်လာဖမ်းသွားတယ်။အဲ့တော့ကျွန်တော်နာမည်အားတဲ့သူတို့လက်ထက်မှာရှိနေတဲ့ပေးစာတစ်စောင်ထဲမှာပါနေတယ်တဲ့။ဆိုတော့အဲ့ဒီပေးစာကထောင်980ဆယ်နှစ်ပြည့်ဒီအခမ်းအနားဒီဆန္ဒပြပွဲတစ်ခုလှုပ်ဖို့လှုံ့ဆော်ထားတဲ့စာတဲ့။အဲ့တော့ကျွန်တော်သူတို့ရှင်းပြကျွန်တော်အခုချိန်မှာကျွန်တော်ရဲ့အနုပညာအလောက်ကလွဲလို့ ကျွန်တော်ကျွန်တော်ဘာမှကျွန်တော်စိတ်မဝင်စားဘူးလို့ကျွန်တော်သူတို့ရှင်းပြတယ်။ဒါပေမဲ့သူတို့ကကျွန်တော်ကိုအင်းစိန်ထောင်ကိုအရင်ပို့လိုက်တယ်။ပြီးတဲ့အခါကျတော့မန်လေးထောင်ကိုထပ်ပို့ပြီးတော့ပုံမှန် 9ညနဲ့ထောင်980ချလိုက်တယ်။ကျွန်တော်မန်လေးထောင်ကိုရောက်သွားတဲ့အချိန်ကျွန်တော်အရင်ရောက်နေနေတဲ့နိုင်ငံရေးကျင်းသားတွေဟာဝမ်းပန်းတသာနဲ့ကျွန်တော်လာပြီးတော့ လာကြိုးကြတယ်ဆိုတော့ကျွန်တော်သူတို့ကြည့်တဲ့အချိန်ကျွန်တော်သူတို့ကြည့်တဲ့အချိန်မှာသူတို့ကဒီထောင်ထဲမှာ9နှစ်8နှစ်9နှစ်အဲ့လောက်နေပြီးသားဒါပေမဲ့သူတို့ရဲ့မျက်နာတွေမှာဒီစိတ်ဖြီးစည်းတဲ့တောကတွေဘာတွေဘာတစ်ခုမှကျွန်တော်မတွေ့အောင်အဲ့တော့ကျွန်တော်ကမေးကြည့်တယ်အကိုတို့လို့ဒီထက်မှနှစ်တွေကြာကြီးလို့ဘာလို့လုံနေကြလဲလို့အဲ့လိုမျိုးကျွန်တော်မေးတယ် အဲ့မေးတဲ့ခါကျတော့သူတို့ကကျွန်တော်ကိုပြောပြတယ်။ဘာလဲဆိုတော့ဟဲ့အောင်နဲ့မင်းဒီနေရာလောက်ကောင်းတာပဲရှိမလဲကွာတဲ့။ငါတို့ကတဲ့ဒီနေရာမှာနေပြီးတော့တဲ့။ဒီစစ်အာဏာရှင်စနစ်ကိုငါတို့မကြိုက်ကြောင်း။စက္ကန့်နဲ့အမျှမိနစ်နဲ့အမျှကဘာကတိအောင်ငါတို့ပြောနေနိုင်တယ်ကွာတဲ့။မြန်မာနိုင်ငံထဲမှာနိုင်ငံရေးသမားတယောက်အဖြစ် 24 hours on duty နေနိုင်တာဒီတနေရာပဲရှိတယ်တဲ့။ ပြောတော့သူအဲ့လိုမျိုးပြောတယ်ဟာဒါဆိုရင်ကျွန်တော်လဲအနုပညာရှင်တယောက်အဖြစ် 24 hours on duty ကျွန်တော်ဒီထက်မှာဘယ်လိုနေနိုင်အောင်ကျွန်တော်လုပ်မလဲနောက်တစ်ခုကကျွန်တော်ဘာမှမလုပ်ဖဲနဲ့ကျွန်တော်ဘလိုင်းကြီးဒီထောင်ထဲကိုထည့်လိုက်တဲ့ဒီစစ်ဆိုးအောက်လဲကျွန်တော်ပြောချင်တယ်ခင်ဗျားတို့ လူဘက်ကျွန်တော်ထောင်ချလို့ရမယ်ကျွန်တော်အနုပညာဘူးတော့ခင်ဗျားတို့ထောင်ချလို့မရဘူးလို့ကျွန်တော်အရင်ပြောချင်တယ်အဲ့ဒါနဲ့ကျွန်တော်ထောင်ထဲမှာဘလို့ပကြီးဆွဲရင်ရမလဲဆိုတာကျွန်တော်ရှာတယ်ဆိုပထမဦးဆုံးကျွန်တော်ထောင်ဝါရာတွေနဲ့ကျွန်တော်မိတ်ဖွဲ့မိတ်ဖွဲ့ပြီးတဲ့ခါကျတော့ကျွန်တော်ကိုပကြီးဆေးလေးတွေကျွန်တော်ယူလာပေးဖို့ကျွန်တော်သူတို့စီယုံတယ်အပြင်ကနေဆိုတော့နောက်ဆုံးက
ော်စေးဘူးတွေတော့ရတယ်ကျွန်ဘယ်ပုံမှန်ဆွဲမလဲဆိုကျွန်တော်စဉ်းစားတဲ့ခါကျတော့ကျွန်တော်တို့ထောင်သားတွေမွေးတော့တဲ့ဒီပုံစံလုံးကြီးပုံစံအင်းကြီးဟောင်းနေရှိတယ်ဟာဒါဆိုကျွန်တော်ဒီပုံစံအင်းကြီးတွေစားတွေကိုယူပြီးလဲယူပြီးရောအဲအဲ့ဒီပုံမှန်ဆွဲမယ်ဒါပေမဲ့ပြဿနာကစုတ်တန်မရှိမရှိတော့ထောင်ဆရာဝန်လာတဲ့အချိန်ဒီသုံးထားတဲ့ဆေးတွေကိုကျွန်တော်အသာလေးယူထားလိုက်ယူထားလိုက်ပြီးလဲပြီးရောဒီဆေးတွေကိုဖြော်ပြီးလဲဖြော်ပြီးရောဒီဆေးတို့အနေနဲ့ကျွန်တော်ထိုးကြည့်တဲ့ခါကျတော့အလုပ်ဖြစ်တယ်။ဟာပြီးတဲ့ခါကျတော့ကျွန်တော် gas midget အဟောင်းရှိတယ်။အဲ gas midget အဟောင်းဘိန်းကိုကျွန်တော်လိုက်ပြီးတော့ဆေးတဲကိုနှစ်ပြီးတော့ဒီပိတ်ဆောက်မှာရှောက်လှိမ့်ကြည့်တော့ဒါလည်းအလုပ်ဖြစ်တယ်။အဲ့လိုနဲ့ကျွန်တော်ဒီထောင်ဆက်ပြတုံးဆောင်းပြဆက်ပြတုံးကိုဟို block လုပ်ပြီးတော့နှိပ်ကြည့်တယ်။နောက်မှန်ခွဲစနောက်ပြီးတော့ငါးဖန်ပိုက်အဟောင်းဆိုအဲ့ဒီဟာတွေကိုဘာပဲထောင်ထဲမှာကျွန်တော်တွေ့တဲ့ဟာနဲ့ကျွန်တော်ယူပြီးတော့
လုတ်ကြည့်တဲ့အခါကျတော့ရတဲ့ရလက်တွေကကျွန်တော်အပင်လောကမှာလုတ်ခဲ့တဲ့ပကြီးကားတွေနဲ့တိတိတာတာကိုကိုပြချာနာတဲ့ပကြီးကားမျိုးလာရတာဆိုတော့ဒီပိဿာကိုကျွန်တော်ကြည့်နေရတာကတော်တော်အရသာရှိတော်တော်လည်းအဓိပ္ပာယ်ကျွန်တော်အတွက်ရှိတယ်ဆိုတော့အဲ့တော့ကျွန်တော်ကပြီးတဲ့အခါကျတော့ဒီပိဿာတွေကိုဆွဲနေတဲ့အချိန်မှာ ဝေဒူမာကြိုက်ပါကြိုက်ပါမလားလို့လေကျွန်တော်တွေးစီရမလို့စဉ်းစားမှလွတ်ပါမလားလို့လေကျွန်တော်စဉ်းစားစီရမလို့နော်တော့ထောင်မြန်းကြာမလားလွတ်ထောင်ထဲရောက်နေပြီသားနော်ဆိုတော့အဲ့ဒါကျွန်တော်တွေးစီရမလို့အဲ့တော့ကျွန်တော်အဲ့အတွက်လည်းစဉ်းစားစီရမလို့ဆိုတော့ကျွန်တော်စိတ်ထဲမှာရှေးစလောက်ကလေးကိုကျွန်တော်ရိုးရိုးသားသားလေးနဲ့ကျွန်တော်လှုပ်ချင်တာလေးကိုဒီပေါ်မှာလှုပ်လိုက်တယ်အဲ့အတွက်ကြောင့်မလို့
piang doa leh suro. Dah ha ngah tu aku ngau me. Di tahun ni mah si ni jin ha ngah anu pienya tu aku ngau tak kulo. Jono dabo bau lai deh cie. Jono belu ker ker gua si si. Jono di tahun mah yaong di logo selalu me lu sumpah sih doa. Abdi kali ya lari kajaro. Jono bah leh suro. Bama tham le senzar. Kalau jono ligang onsi ya, ligang onu lihat, lo itu biro aite u, bijikari te te biro jangco biro, diwa mati yo. So bijikari pumya lari cing jono abingu topu luar. So tahun ni ni ya, walau lezo lainnya ni deh ma, teruahu wedi muitar. Wedi mui biro wedu teruah majuiben ni, walau lezo tahun ni ma sih ni deh jenari sari sumpit deh sajun sajan ni ulai su. Lain suatu bila bau ini terus terbiar, tahu biar terus biar terus yang wadi wujud. Kalau jono di biji garis itu plus ini terus biar, adik besar ini itu jono mew biar, adik tahu biar, adik ini ini jono terus. Kalau dekaja lor jono di tahu terus dia wujud jono dari malam di dalam jauh jono ale adik mah jevo jono biar terus cint. Abang itu tahu cina kerja, tu tahu nanya so jono tu yang jibi lo tu bela dia kerja, tu jaga teman tebi lo abang itu terlalu. Abang yang ada kerja tu di biji garis tu, mesti ngau. Baris leh so tu cijen, so tu pun bila pun bila cijen cima, jono eh biji garis air cian jono abstract di meja beli ni jono lain tarik tamu stand kali ni cijen. So air kerja lo tu bahagian lain so, ha, dah tahu ni media. เยี่ยมมากเลยว่ะท่องเยี่ยมเลยว่ะเนาะฮะที่ก่อนท่องนี่เยี่ยมดีกว่าซีซันชานะท่องพ่อพูดลงเนี่ยดีกว่าเนาะซึ่งที่ก่อนไอ้เราตัวตัวพี่เราเนี่ยได้เฮียนี่มินุเฮียนี่มินุตรีท่านี่ได้มาชีจะเทนเนสเวกองคิวไซที่ก่อนท่องพ่อไม่ซีซันชีเลยแล้วไอ้เราไม่เล่นโจว่าเลยแล้วไอ้มาในท่องกูเนี่ยยาวเดชัยมาจันโอ้ดีท่องเนี่ยมาลูกเอชเดียดดาวน์โซยันนี่พี่เราจันโอ้รู้ใหญ่เปล่าจันโอ้น่า มีอย่างนี้ท้องจันโอ้ปวดเลยไอ้มาจันโอ้จูดได้เท่าไหร่จันโอ้ไปถ่ายไอ้จูดได้เท่าไหร่ท่าเร่เฉยมาจันโอ้บ้าคุณยี่ยาตัวเลยสุดหรอที่ปวดบีโร่ที่ยาสูบจันนารีเนี่ยด้วยบุตรจันโอ้ตัวคุณยี่ยาเลยไอ้เฉยมาที่เย็บสักครั้งนี่บีโร่โยกอะไรเปล่าบ้านเนี่ยที่ขาเรียกเดียวกูเดียวด้วยบีโร่เปลี่ยนอะไรที่จันนารี Now, ye bes kan aku mahu tanya lo, kolek gugur le caw ni lo, bau dulu ni kau piar di laut de jenari. Now tu kan, temen sahaja mawa lo, temen mawa le aduh di yoga tu le lo piar ni de jenari. So, alam ni jenari, jono dua kau ni ada cima. Jono si cima belu piar le so, jono ni de mian, dua de mian aku, jono di tang bongsan ni bo ma, jono macam tempo aduh. Jono mah dahwin kau sih ya, lo jono, tapi bayi lagi dia, naubai mah, jono lubang ni dia, jono apa ni dia, mian isu aje dek. Dikit-dikit jaro, jono apa mah ni rongah, jono di lubang tu isu ni isu dalam sih, jono abstract expression tu, jono totally enjoying aje dek. Dah macam di mian mian tang dua jom, kah jono ye di nubinya stein, the kulong o, the situ jono piang bilai dek. Enak jono ye. ที่ท้องเนี่ยมาย่าเลยที่เกะขุนยีที่คูบาไอ้เราในท้องเนี่ยเลี้ยงเนี่ยนุ่มมาสกุลมาจันโอท้องนี่ลดไอ้เรา
Ari chain chow ne kwe lao jano cha bi de chain ma thong ne ma di paisa ri thong long ji ri bo ma jano tathong jaw lao jaw ye pi lo apyin yau de chain ma jano 200 jaw lao jano le the ma a phat tin ga so ai pa ji ga ri ga be jano ko myama bi de ga ni pi lo naingan daga anu pinya ne de ko jano twon po lai de atwet jano 2006 khu ne ma jano landan ko jano pyaung pi lo ชุยပြီးတော့ကျွန်တော်အခြေချဖြစ်သွားတယ်အဲ့လိုねကျွန်တော်2000နဲ့ရှစ်ခုနှစ်လန်ဒန်မှာကျွန်တော်စတူဒီယိုကျွန်တော်အသွားကျွန်တော်စပိတ်မှောက်ပြီးတော့ကျွန်တော်ရဲ့ဒီတထောင်စစ်ကနေပြီးတော့လက်ကသွင်းသွင်းကျိုးသွားအဲ့တော့ကျွန်တော်စိန်ထော့မတ်ဆေးယုံကနေပြီးတော့ဒီလက်ရဲ့အယိုးတွေကိုမူလီနဲ့ပြန်ဆုပ်ပြီးတော့ကျော့ပတီစီပေးလိုက်တယ်ဆိုတော့အဲ့တော့ဆရာဝန်ကကျွန်တော်ကိုပြတယ်ကျွန်တော်
le dong bi yo patthama u song jano di di le ye damman ni ne jano muli chang ni ne jano patthama u song di bji ga ga yin lou lai de pi de kha ja do di let ga jano di plaster de ma a cha yi ni ya da ni ya do jano di chauk pat di di a chang wo jano sin sa yin ya ni pi lo sait the ma ba paw le so di chauk pat di di ga ba le so do di nai ngai ye chin da ri ne ကျွန်တော်မနိုင်ငံရေးကျင်းသားတွေနဲ့ဘဝနဲ့တော်တော်တူတယ်လို့စိတ်ထဲမှာဖြတ်ဆိုလာပေါ်လိုက်တယ်ကျွန်တော်တို့ကိုရင်ကအစိတ်ပိုင်းနေကျိုးပဲ့တဲ့အခါမှာကျောက်ပတီးထဲမှာကျွန်တော်နေပြီးတော့ကျောက်ပတီးကနေကျွန်တော်တို့ကိုရင်ကအစိတ်ပိုင်းနေကိုပြန်ကောင်းအောင်ပြန်တန်းအောင်လုပ်ပေးတယ်အဲ့လိုပဲကျွန်တော်နိုင်ငံရဲ့သမိုင်းဟာဆစ်အာဏာရှင်စနစ်အောင်မှာတစားစီကျိုးပဲ့ခဲ့ဒါပေမဲ့နိ
down can tabido, Bianbido, Nan Swan Lao, Bianbi democracy, Lanyamo, Yao Lao. Don't ah, be the loot, Geno Satema, Alumu, Kanzare, Chema. Geno ye, now project the coup shed there. A show of hands or so that Geno project idea go, Eddie Legioiani Geno, Yagger. Ero, Geno Natansa Dong in the Major Bian Lagere. Piana Bide Chema, John Yango, Mandalay, Bago, Tauri, Pie, Sare, Murio, Levido, Nangajanari, Ned Dwe, Dwe Bide Chema, Troye, Ledego, John Joba D, Ned Mu, Kain Biro, John, Libido, John, Susong. So, A Nine, John, don't let out low load their kama, John, let him, Joba D, Wang, John, Lian and Aze, Jolla, John, Susong me. So, A Tema. ကျွန်တော်အမျိုးသမီးအကျဉ်းသူတွေနဲ့တွေ့ခွင့်ရတာလေကျွန်တော်မှာအင်မတန်ထူးခြားတဲ့အတွေ့အကြုံတစ်ခုပဲကျွန်တော်တို့နိုင်ငံထဲမှာကျွန်တော်အမျိုးသမီးအကျဉ်းသူတွေအများကြီးရှိတယ်လို့ကျွန်တော်အစတုန်းကချိန်တွေ့ချိန်မှုကျွန်တော်နေရာကိုရောက်တဲ့အချိန်ကျတော့ဟိုမှာအုတ်လိုက်ကြီးစောင်းနေခါကျတော့ကျွန်တော်တို့ကြွတ်သွားအဲဒီမျိုးသမီးတွေကဟိုပြောမယ်ဆိုရင်မြန်မာလူဖွဲ့စည်းထဲမှာရှိတဲ့ဒါမှ မျိုးသမီးတွေနဲ့ဘာမှသိပ်ပြီးတော့မကွဲပြားပါဘူး။ဒါပေမဲ့သူတို့ရဲ့ဒီအတွေ့အကြုံတွေကိုပြောပြတဲ့အချိန်မှာသူတို့ဒီညှိမှန်းနှိမ့်ဆက်တာတွေကိုဘယ်လိုတောင်းခံခဲ့တာ၊ထောင်ထဲမှာရှိတဲ့ဒီစိန်ခေါ်ချက်တွေ၊အခက်အခဲတွေကိုသူတို့ဘယ်လိုရအောင်ကြော်ဖြတ်တာ၊သူတို့အခွင့်အရေးတွေကိုဘယ်လိုတောင်းဆိုခဲ့တာ၊ရအောင်လုပ်ခဲ့တာ၊ဒါတွေကိုပြောပြတဲ့အချိန်မှာကျွန်တော်စိတ်ထဲမ
ไอ้ตัวเจ้ามะรู้จนเอาใส่แท้มาดิแม่มะดิลุอภเฝซีแท้มาดิอมยตมี้ฤยกานะโหจนปูพี่တော့อายุงไซปีดอ2018ခုနှစ်ရောက်တဲ့အခါမှာကျွန်တော်ထမိန်ကိစ္စဆိုတဲ့ဒီ scattering the issue ဆိုတဲ့ project ကျွန်တော်စပြည့်တယ်အဲ့တော့ဒီထမိန်ကိစ္စကဟိုပြောမယ်ဆိုရင်တော့အမျိုးသမီးတွေရဲ့ဒီဝိနေတဲ့ထမိန်တွေကိုကျွန်တော်ယူပြီးတော့သူတို့ရဲ့ပုံတူတွေအဲ့ဘော်မှာဆွဲတာပါပဲပုံတူ project ပါပဲဒါပေမဲ့အဲ့လိုမျိုးကျွန်တော်ဆွဲတဲ့အချိန်မှာသူတို့ကိုကျွန်တော်ကမေးခွန်းတွေမေးခဲ့တယ်ကျွန်တော်မြမလူပေါင်မှာအမျိုးသားတွေကျွန်တော်အမျိုးသားတွေကဖုံးရှိတယ်မြင့်မြတ်တယ်အမျိုးသမီးတွေကကျွန်တော်တို့နှိမ်ကြတယ်ကျွန်တော်အမျိုးသားတွေကဆိုလို့ရှိရင်အမျိုးသမီးတွေရဲ့ထမိန်အောက်ကိုဝင်လို့ရှိရင်ကျွန်တော်တို့ကဖုံးဟိုသာဖုံးနှိမ်သွားတယ်ဆိုအဲ့လိုယူဆတွေကျွန်တော်တို့ကရှိခဲ့တဲ့အခါမှာဒီကနေ့ခေတ်ရှိနေတဲ့အမျိုးသမီးတွေကဘ
Belum mahu tahu hari si dale, surau jenama biji kari bawa turu, cha ye kain biro, belum mahu lude projek. Jom esok ini, total lip jauh dia kau mara, belum mahu tiaw net tiaw tu meyar eh usah. Dalamnya di projek tu jenama Yangon River Gallery mana town seko mey mana jenama piara kajaro, di bawah ni uci biro jenama mey mana temen ni ku. Promotion lolo agak lama so biro, tahun ni aje di Facebook agak ni ya, aku orang jono wine biro, tak kaya jar. Tak kaya tu jono sian biar eh, mau jono lori orang di tempat ni ada dua lara, mau lah jono, no kau mau jono sian dah mau. Mau jono kau mau sian biar, tapi nak mian aku biar dua lara. Mereka tu mereka beli mereka senjata ni dah beli banyak tu jono buat biro yang sahaja ni, yang sahaja ni jono elmuri lode kaca. Nampak ni jono belum mah, bama belum dah jono. Okay dah so ni jono profile setting ni baru cek biro jono dalih ber nilai ada apa sih yau dah. Tapi jono jualan yau dah cek mah, jualan masih ni deh di Tokyo agaknya itu kuat. Di tempat ni saya pun ada so biro jono di ni mah labia bah so biro koyo. Korang kahjaro, jono ai mah, piasu biro jono segudu kuyar. Ai kahjale jaro, jono eri Yangon buai mah, jono segere di komani kongno jono download lo lai de. Download lo lai bilai lo lai biro, jono wallpaper ne jono printo lai de. Printo bilai to biro, eri hau niama ajin kalai de. Niama kabiro mah jono di bijigariu, jono ai mah, cilek de kahjaro di buai ah. Yang umma lukere, puere, pobiro, piezon dua le, pobiro le debe siwa le, pobiro le lawa le. Eno, jono di puego, pobiro lawa lukere, jono segere lu, jono se dia toto Jesus demi dua. Eno, jono biaje naga, jono lu ye bua ma, di so lukere ni. Jono beri mama cuci mahu. Dah macam di so logan ni deh malay. Jono ru dua kuen langgong ni si ni deh surau. Jono jolu jenis apa? Ero jono di lana ni jono yang um piang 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 laga za jono studio masih deh lo. Di sanyang ni masih deh. Taikan taikan ni ni deh mah. Jono stogan lo biro jono beri garu. Aima kena tar. Nampaklah ni lor jono tuar eh cima, ni mah memory of artist Kenwan sura, jono budi Kenwan ulan suci sura, jono budi gar cid cahsi, ah bapshi lezo jamian ni biro di caria deh biro, eh budi gar usah biro, budi gar tu kulo mah, apa di gompi ko, jono ni sah biro tu eh cing, jono luah, oh yujang yang gompi lo, jono doa le tu, jono biro lo di caria ulah yang doa tu. Balu lu lu apa nama dia? So alam tu, si dia cai. Nampak jono senarai, senarai ni jono idea ya. So jono kemas hari tu, jono kajine tidi liri ni alai de. Ni biro, ay boh mac jono bijigari sahaja cari tu, jono biang biro sene, jono suai, suai biye kaja carang liri, cisya liri ya. Ya le kaja ay kau, jono bau lu boh mac, lai biro kat, kat biro jono ane ba, tu ay cok biro cilai de cai mac, jono ay bijigaga. Ini nonga si gede kare, pobiro, labiro, pobiro, biasung doa le, no, jono nama ule jono memory of artist Kenwan ani biro, jono Thomas Eight my memory of artist Kenwan, nama ale bola doa le, no, cari sah doa le, Kenwan u lansu tiri aje, tu elum yu pi biro, aikah jalo jono sini mah, jono biji kau sah gede cari le, jono sini ani biro, Jesus ten doa le. Hello, jono biasa naga, jono lo buah ma, contoh gaya le, toka toka riha, jono lo ye buah gu, bobi laba on lobi nai ne sura, mami bane.